င်းညာကအစစ်တွေဖြန်းတယ်အစစ်တွေဖြန်းမှုပေါ်မှာအသီးပင်တွေပစ္စည်းတယ်အသီးပင်တွေပစ္စည်းတဲ့အတွက်ကျမတို့ကတဘာဝပတ်ဝန်းကျင်ကိုနှပ်ပြီးကြောင်းကြတယ်တဘာဝပတ်ဝန်းကျင်နှမ်းကြောင်းကြတဲ့အတွက်တဘာဝပတ်ဝန်းကျင်ဥက္ကရာကြီးကိုယ်တိုင်လည်းစင်းတယ်တရုတ်ဝမ်မောင်တွေကတဘာဝပတ်ဝန်းကျင်အဖွဲ့အစည်းဆိုတဲ့အရာရှိလည်းပါတယ်သူတို့ကိုယ်တိုင်ကျမတို့အသီးပင်တွေကိုပွင့်စစ်စစ်ကြည့်တဲ့အခါမှာဒါအစစ်ကြောင်းမှဆိုတေချာပေါက်ပြော့သွားတယ်ပြော့သွားတဲ့အချိန်မှာကျမတို့မြို့နယ်မြေစည်ရုံရဲ့စိုက်ပျိုးရေးရဲ့ကပြီးတော့ရေတွေတိုင်းနဲ့အပင်တွေကိုပြန်ပြီးတော့စမ်းသက်တယ်စမ်းသက်တဲ့အချိန်မှာကျတော့အဲ့ဒီနောက်ပိုင်းမှာပဲအခုချိန်ထိဗာတရင်မှာအစာအနာဒီအသိပင်တွေကိုရောကျေးပေးမယ်လို့ဘာလို့ဆိုလဲတရင်မကြဘူးမကြတဲ့အတွက်အခုတောက်ပြူတိုင်းဘက်မှာလည်းကွင်းကြံတွေအစစ်မှုန်တွေအစစ်ဖျားမှုတွေကြောင့်မလို့ဒီကွင်းကြံတွေမှာလည်းပျက်စီးတဲ့အတွက်အခုဒီနေ့ဒီရက်ကစပြီးတော့ကျတော့ဒါပြောင်းဒေတာခံပေါ့ကြောက်ဖြူတိုင်းတို့တုံဘက်တို့မိုးချိုးပြင်းတို့အကုန်လုံးကတဘာဝတဝင်းချင်းကိုမကြိုက်သည့်အတွက်လမ်းမော်တက်ပြီးဆန္ဒပြချင်ဖြစ်ပါတယ်ကြောက်ဖြူတိုင်းမှာဩစောစောဆယ်လာပိုင်းတော့မှာထင်းထင်းရှားရှားကြီးနဲ့ပြီးတော့အစအနားမလဲဆယ်ရဲရွာမြောက်ဖက်သွားကြည့်တော့မှဒီအစ်စ်ချန်လေးတောင်မှုလို့ခြောက်ခန်းနေတယ်နောက်ပြီးတော့ကျတို့ဒီမှာကိုယ်နေဆိုလို့ရှိရင်နှစ်ပိုင်းတော့ဆိုရင်အနှက်သက်လေးပဲရှိတယ်အဲ့လောက်ထိအောင်မစိုးရတယ်ဒီနေ့ကြရတော့ကကြဆယ်လာပိုင်းတော့မှာအဲကွင်ကြံနေမှာလေမတုံးစားရဘူးဒဏ်ရာလည်းမဝယ်ဘူးပြန်သိမ်းနိုင်အဲအစ်တို့မှဒီမှာ SCD ကြောက်ဖို့လို့မျက်စိတွေဆက်တယ်ကျန်းမာရေးတွေထိခိုက်တယ်တလိဆန်တွေရောပေါ့နော်ဒါပေမဲ့ဒီတလိဆန်တွေရောလူတွေရောကလေးတငယ်တွေရောအကုန်လူကြီးလူငယ်အကုန်ကျန်းမာရေးဆက်ထိခိုက်နေပါတယ်ဘာဖြစ်လို့လဲ SCD တွေကညနေနေဝင်ဖြိုးပြဆိုရင်အားကြီးပဲလွတ်တာတိုင်းပဲလွတ်တာတိုင်းလွတ်တဲ့ခါကျရည်တော့ဒီကဘာမှငါမီးတွေထွန်းထားတဲ့ဟာမီးလုံးနဲ့မှကြည့်လို့ရှိရင်ပြတို့မှဒီမှာမင်းမုံနေကြနေလို့ကြာနေတာအဲ့တော့အဲ့ဒီမှန်မှမြောက်နေဝင်ဖေးပြမှာလက်လိုက်တဲ့ကြံနဲ့မျက်လုံးတွေဆက်တယ်အဲ့ကြောင့်မို့လို့အာကြီးနေနာနေတဲ့အတွက်မို့လို့ဒီမှာလာပြီးဆန္ဒပြချင်းဖြစ်ပါတယ်